啲有藝念嘢到一話先。ကျွန်တော်နာမည်ဆိုပြမြတ်ပါပြီးတော့ကျွန်တော်အခုလာနေတဲ့ MRT4 ကလာနေတဲ့ဒူမမနဲ့ဒူဇလန်တို့ရဲ့ချက်ဆောင်ပါခင်ဗျအိမ်မှာဆိုရင်တော့အခုကျွန်တော်တို့တငယ်ချင်းတွေစုနေတယ်အမခေးရဲ့ဖုန်းဆက်သွင်းရဲ့ကျွန်တော်ရဲ့ပြီးမခေးရဲ့အဒူမလေး2ယောက်ရဲ့ပေါ့နော်အကုန်လုံးစုနေပြီးတော့ဘာဖြစ်လို့ဆိုတော့ second wave ဆိုတော့အိမ်မှာတယောက်တည်းအနေနဲ့ပြင်းနေမှာဆိုတော့ဒီတငယ်ချင်းတွေလာနေဖြစ်တာပါဟုတ်အကိုဗစ်မတိုင်ခင်မှာနောက်ဆုံးရိုက်ခဲ့တဲ့စစ်ကွန်ဇလန်တွေလေးတခုရှိပါတယ်အာပြီးတော့ဒီကိုဗစ်မတိုင်ခင်မှာ first wave မှာမတိုင်ခင်မှာဒီဒူမမနဲ့ဒူဇလန်တွေလေးရိုက်ဖြစ်သွားပြီပေါ့နော်ရိုက်လို့ပြီးသွားလဲပြီးသွားပြီးတော့ဒီ second wave မှာဒီမထင်မဖဲနဲ့ဒီဒူမမနဲ့ဒူဇလန်တွေလေးပြီးသွားကြတော့ MRD4 ဟိုပေါ်မှာပြလိုက်ပြခွင့်ရလိုက်တယ်ပေါ့ဟုတ်အိမ်မှာခုတငယ်ချင်းတွေ3ယောက်ကတူတူရှိနေဆိုတော့အာ TikTok လေးပရိသတ်တွေတို့ကမပြင်းအောင် TikTok လေးရိုက်ဖြစ်တယ်ပြီးရင်အဲ့လိုမျိုးဟာသဗီဒီယိုဖိုင်လေးရိုက်ဖြစ်တယ်ပြီးရင်အဲ့လိုအကဗီဒီယိုဖိုင်လေးရိုက်ဖြစ်ပါတယ်ကားတဲ့အချိန်မှာတော့ဖုန်းဆက်သွင်းရကျွန်တော်တို့တင်ပေးတာပေါ့အဓိကတော့ဒီ3ယောက်ကပေါင်းလာတာကြပြီဆိုတော့အနည်းဆုံး3နှစ်4နှစ်လောက်ရှိပြီဆိုတော့အတူတူပေါင်းလာတာရှိပြီဆိုတော့ကြတော့ပြီးရင်ရှေ့မှာလည်းဇလန်ဒဲ2တွဲကအတူတူပဲရိုက်ခဲ့တာဆိုတော့အဲ့လိုတန်ရုံးစင်တွေကတော့အဲ့လိုညီကောင်မောင်တို့မှတ်မှတ်ကငွေချင်းနဲ့မှတ်ကရှိပါတယ်ရေကြတော့ခုလို second wave မှာကြတော့အကုန်လုံးကိုယ့်အိမ်မှာကိုယ်စုံနဲ့အကုန်လုံးပြင်းနေကြမယ်အဲ့ဒီတော့အာဒီမခေးအိမ်မှာပဲလာပြီးတော့ငွေချင်းတွေစားကြတောက်ကြသွားကြလာကြပြောကြပေါ့ဟုတ်ဒီနေ့ကျွန်တော်တို့တွေမာလာရှန်ကောအိမ်မှာချက်သွားကြမယ်ဒါကူညွတ်ရဲ့ဘာပါไปอยู่อ่ะไปนู่นๆกากะมเนยอ่ะโปรแมกก็เวลาได้ปินเลเซอร์ริยออตาริยอครับเราจะจะปินอ่ะเออติดจ้ะครับไปก่อนมาไปก่อนเปียเปียเอาละมองเย็นละไม่ดีเย็นมั้ยအဘကဘာမောင်ကြီးကညက်နေတဲ့ငါကောက်လေးပါသူကအဲ့ဟာခေါ်လို့ဆိုပြီးတော့လာပါဦပရိသတ်တွေကိုလည်းအခု second wave မှာသူတို့အိမ်ထဲမှာနေရမပြင်းရအောင်လို့အိမ်ထဲမှာဒီလိုတငယ်ချင်းတွေရှိရင်ဒီလိုလေးချက်စားပြီးတော့သူတို့လည်းပျော်ရတယ်အကာလေးနဲ့အဲ့လိုဟာတာလေးနေတာပေါ့နော်အဲ့လိုလေးတင်ဆက်ပြရအောင်ဆိုတော့ဒီမှာတင်ဆက်လိုက်တဲ့ချိန်မှာ TV အဲ့ခုအဲ့မာလာရှန်ကောချက်တဲ့ပျော်ရဗီဒီယိုဖိုင်လေးကလည်း viewer လေးတက်သွားတယ်ဝမ်းသာပါတယ်ဟုတ်ကျွန်တော်တို့လည်းဟောပေါ့အခုဆိုရင်ကျွန်တော်တို့လည်းလည်းအလုပ်ဘာမှမရှိဘူးအကောင်လုံးနားလိုက်ရတယ်မရှိတော့ဟောစိတ်မကောင်းတော့ဖြစ်တယ်ပြီးရင်ဒီကြားထဲမှာအဲ့ဟောပေါ့မခေးရဲ့အလှူလေးလည်းသွားပြီးတော့အဲ့လိုမျိုးစာဝတ်နေခက်ခဲနေတဲ့ရွှေပြည်သာဘက်မှာတည်ရသူသူမခေးရင်တော့ငါးတန်းခြောက်တန်းကြည့်အဲ့မှာသူကတင်းတန်းတက်ခဲ့တော့ကြောင်းတက်ခဲ့တာကိုကြောင်းတက်ခဲ့တဲ့နေရာလေးမှာသွားပြီးတော့လှူပစ်တယ်ဘာဖြစ်နေဖြစ်နေကိုတက်နိုင်တဲ့ဘက်ကနေပြီးတော့သွားပြီးလှူပစ်တယ်ပြီးတော့ဟိုကိုကိုတိုင်းလဲဒီချိန်မှာဘာလို့မှမဖြစ်တဲ့ဝင်ဝင်မရှိဘူးအဲ့အိမ်မှာပဲနေနေရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ truck ကတခုကောင်းတာက MRD4 ကနေပြီးတော့ကျွန်တော်တို့ထိုက်တဲ့လာစာလေးတွေပေးထားတယ်ဒီကြားမှာအလုံးမရှိတောင်မှအဲ့လိုမျိုးလေးထောက်ပံ့ထားတယ်လေဒီကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်အဲ့ဒီဇလန်ဒွဲစကလေးကအာကျွန်တော်ကတ်စတင်ဝင်ရတာကချစ်ဆန်းအိုင်ဝါပေါ့အာစစ်ပိုင်ရဲ့တန်တနာရဲ့နေရာမှာကတ်စတင်ဝင်ရတယ်ကတ်စတင်ဝင်ပြီးတဲ့အချိန်မှာဆရာကနေပြီးတော့မင်းနဲ့ဒီကိုက်တာနဲ့မလိုက်ဘူးတဲ့အဲ့တော့แต่เมนติชาร์คาแรคเตอร์ตัวဝင်လိုက်ပါလားတဲ့ငါစကိုက်တာတခုကြံတယ်တဲ့အဲ့ချစ်ဆန်းမောင်เนี่ยဝင်လိုက်တယ်ဒါပေမဲ့ तू อ่ะ ভি လိန်เนี่ยဟိုလူမုံတော့ခံရမယ်ပေါ့เนาะတခြားဆက်ဆက်ကျွန်တော်ချစ်ဆန်းမောင်ဆိုတာတာ ভি လိန်ဆိုတာတော့ကိုယ်ထင်တာတော့ဒီလိုအေးဆေးလေးပေါ့ဘာမှတူတူတော့မရှိဘူးလို့ထင်တာဒါပေမဲ့ဇန်ညွန့်လဲရရောဇက်ကိုလည်းဖတ်လိုက်ရောအဲ့လို तू อ่ะတော်တော်ကုန်မုံဖို့ကောင်းတာခုကျွန်တော်တော့မှပြန်ကိုကိုပြန်ကြည့်နေနေအရင်မုံတယ်ပြောတာဟုတ်ငါသူ့ရဲ့ character တော်တော်ကိုပေါ့နော်အပြင်ဘက်မှာဒီကတော့ဒီဇလန်တွဲလေးကဟိုအပြင်ဘက်မှာတန်တနာလိုလူမျိုးတွေရှိတယ်ရှိတဲ့အတွက်ဘာမှဖုံးကွယ်နေစရာမလိုအာဒါဒီလိုဖြစ်တဲ့အရာလေးကတငယ်နေစရာမဟုတ်မလိုဆိုတဲ့အရာလေးကိုရိုက်ပြထားတာပေါ့ပြီးတော့ချစ်ဆန်းမောင်ရဲ့နေရာကလည်းလုံးဝ तू อ่ะချစ်ဆန်းမောင်ကြတော့သူ့မှာအဖြေရှိတယ်
ตัวที่ก็ขึ้นตนาปูสุดแล้วก็มาเลี้ยวตัวจ้าเลยตัวตัวบาเป็นพี่นี่พี่นี่ตัวกงลงไหมเปลี่ยนตนาเนี่ยตัวเงี้ยเงี้ยเลยยันยูชีเลยตัวที่ตนาเอาตัวพลูนายเอาอันนายยูอ่ะมันเลยสุดอ่ะที่ก็ตัวอย่างไลฟ์กูไม่ยอมก็นิ่งเฉยไปหรอกอันนายยูรับออกมาไอ้เปลี่ยนบ้ามาชินเลยปงสันลีดังใหญ่ใหญ่ท่าว่ะโอเคบาเป็นพี่นี่พี่นี่ที่ลูกกิจสามยูเลยสุดอ่ะจันนรุตรงดาวมาลงในเนื้อดูเลยบาไอ้เจ้ามาบาลูบอฟอลันด
ရပါတယ်ပြီးစိတ်လည်းမကောင်းဘူးပေါ့နော်အဲ့ဒါကျွန်တော်ဆိုရင်အများတန်းဖျားရှိကိုယ်တိုင်လည်းအများတန်းသူတို့မြေတာပို့ပေးတယ်ကတော့ပေးတယ်အဲဒီ second wave ကဒီ covid ရောဂါဆိုပြီးလည်းအများဆုံးပျောက်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်โอเคปริตัตติแหละอารมณ์จ้ําไมค์คิวไซปาแล้วเพียงอภิอธิก็တော့မထွက်တာတော့အကောင်းဆုံးပဲပေါ့เนาะအပြင်မထွက်ဘဲနေတာအကောင်းဆုံးပဲအာဒီထွက်မယ်ဆိုလဲတယောက်ပဲပေါ့တယောက်ထပ်ပြီးတော့အာ mask တွေယူသွားပါပြီးရင်ကျွန်တော်ဆိုရင် face shield ယူသွားတယ်ကျွန်တော်ပြီးရင်အုတ်ထုတ်တွေလည်းအကုန်စောင်းသွားတယ် light တွေလည်းဆွတ်သွားတယ်ပေါ့เนาะ light အကုန်လုံးကိုယ်မှာခန္ဓာကိုယ်မှာအကုန်လုံးပြည့်ပြည့်စုံပြီဆိုမှကျွန်တော်အပြင်ထွက်တယ်အပြင်ထွက်ပြီဆိုလဲကျွန်တော်အများတန်းထွက်ပြင်ကျွန်တော်တယောက်လောက်ပဲထွက်ဖြစ်တယ်ထွက်ပြီးရင်ကျွန်တော်ပြီးရင်အဲ့အပြင်ကနေပြီးတော့အဲ့အင်းနဲ့ပြန်လိုက်ဆိုလဲကျွန်တော်တို့အဲ့ hand spray ပေါ့เนาะအဲ့ spray နဲ့တစ်ခုလုံးဖြန့်ပြီးတော့မှအင်းကြီးချုပ်အင်းကြီးချုပ်ရေမိုးချုပ်ပြီးမှကျွန်တော်တို့အဲ့လိုမျိုးဒီကတော့ကိုကိုတိုင်းအရာလုံးလိုက်လာမယ်ဆိုရင်ဒီယောဂါဆိုရအချိန်တိုင်းပျောက်သွားမှာပါလို့ဟုတ်โอเค M Channel ကြည့်နေတဲ့ပရိသတ်တွေတယောက်ချင်းစီလည်းကျေးဇူးအများကြီးတင်ပါတယ်ပြီးတော့ကျွန်တော်ရဲ့ဒီဒုမမနဲ့တို့ဇလန်တွေလည်းကြည့်နေပရိသတ်ကြောင့်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာပြီးတော့ချစ်ဆန်းမအောင်လည်းမမုန်းပါနဲ့လို့အပြင်နဲ့အထင်းနဲ့လုံးဝမတူပါဘူးလို့ M Channel ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ